ငရဲပြည်ရဲ့တကားဝါတစ်ခုမှာငရဲကြီး၈ထပ်ကယမမင်း32ပါးစလုံးစုံကြီးရောက်ရှိနေကြပါပြီ။ယမမင်းနေအပြင်ဧည့်သည်တော်နတ်တွေဝိညာဉ်တွေပါရှိနေပါတယ်။ယမမင်းနေနတ်တွေဝိညာဉ်တွေငရဲပြည်မှာစုံရတဲ့ကိစ္စကအင်မတန်မှဖြစ်တောင့်ဖြစ်ခဲကိစ္စတစ်ခုဖြစ်ပါတယ်။လွန်ခဲ့တဲ့ပုဂံခက်ကတစ်ကြိမ်2002ခုနှစ်ကတစ်ကြိမ်နဲ့အခုတစ်ကြိမ်ဆို3ကြိမ်ပဲရှိပါတယ်ပုဂံခက်တော့ကဓမယံကြီးဖျားကိုတဲခဲ့တဲ့အဖေသက်မင်းနရသူမင်းကိုကြားနာတာဖြစ်ပြီးတော့2002ခုနှစ်မှာတော့မဟာဝိဇယဖျားကိုတဲခဲ့တဲ့ဥနေဝင်းကိစ္စစဉ်းစားဆုံးဖြတ်ကြတာပါအခုနောက်ဆုံးတစ်ကြိမ်ကတော့သာသနာပြုမင်းကြီးလို့ကိုကိုကိုကြေညာထားတဲ့ဆရာဆရာကြီးကိုကြားနာကြတာဖြစ်ပါတယ်အကြောင်းရင်းကဖျားတဲတာတော့အမြောက်ဝေတန်ငရဲပြီကမကြားရလို့ပါဒီလိုနဲ့ဖျားဒါရကကြီးအိပ်ပျော်နေတော့ငရဲပြီကနတ်တမန်၅ပါးကသွားခေါ်လာကြလို့အခုငရဲပြီရဲ့တရားခွင်ရှေ့ကိုရောက်ရှိလာတာပါကျုပ်ကဘာလို့ဒီကိုရောက်လာရတာတုံးဆိုပြီးတော့တမျိုးရဲတော်မသေးသေးတော့ငရဲမလားလို့တဖုံအော်နေတဲ့ဖျားဒါရကကြီးကိုစိတ်ငြိမ်ငြိမ်ထားဖို့ခေါ်လာတဲ့နတ်တမန်တွေကဝိုင်းဝန်းဖြောင်းဖြားပြီးတဲ့နောက်မှာတော့တရားခွင်စတင်ပါတော့တယ်တရားခွင်ရှေ့မောက်မှာရောက်နေတဲ့ဖျားဒါရကကကျွန်တော်ကအကြီးဆုံးဖျားကိုတဲတဲ့သာသနာပြုမင်းမဖျားတဲတာနတ်ပြည်တန်းရောက်ရမှာမဟုတ်ဘူးလားဘာလို့အခုငရဲတကားဝကိုရောက်နေရတာလဲခမရတို့ကလည်းအမျှဝေတယ်လေဗျကျေးဇူးတိတ်တမပေါ်ဆိုပြီးတော့ပြောပါတော့တယ်ယမမင်းနေလဲမင်းဝေတဲ့အမျှငါတို့မကြားရလို့ခေါ်လိုက်တာလို့ဆိုသလိုအခြားတရားခွင်မှာလာကြည့်တဲ့နတ်တွေဝိညာဉ်တွေလဲမကြားရတဲ့အကြောင်းဝိုင်းပြီးတော့ပြောကြပါတော့တယ်ဒါဆိုဘာလို့မကြားရတလဲဆိုတာလူပြည်မှာရှိတဲ့နတ်တွေဝိညာဉ်တွေကိုပြီးတော့အားလုံးကတညီတညွတ်ထဲဖြစ်တယ်သွေးဆိုးနဲ့လက်နဲ့ဖျားတယ်လို့မကြားရတာပါတဲ့အဲ့ဒီမှာဖျားဒါရကကြီးကဖျားဖူးရင်ကုသိုလ်ရတယ်လေဗျာလူတွေကုသိုလ်ရအောင်ဖျားတယ်တာဖြစ်တယ်ဆိုတဲ့အကြောင်းဖျားဖူးတဲ့သူတွေကုသိုလ်ရတိုင်းကျွန်တော်မှကုသိုလ်အမျှရရမှာမဟုတ်ဘူးလားဆိုတော့နတ်တွေအားလုံးကငါတို့တော့မင်းပြုတဲ့အမျှမရတာမင်းလည်းဘယ်ရပါမလဲဆိုပြီးတော့ဝိုင်းပြောကြပါတော့တယ်။ဘာလို့မရတလဲဆိုတာကိုအသိပညာရှင်အသက်ပညာရှင်နတ်မင်းတွေကိုခေါ်မေးတော့ဒီလူဟာခိုးမှုတွေကိုလည်းကျူးလွန်နေတဲ့နိုင်ငံပိုင်ပြည်သူပိုင်တပ်ပိုင်မြေတွေကိုသူ့နာမည်ပေါက်ပြောင်းထားတာအများကြီးလို့ပြောတော့ဖျားဒါရကကြီးကအဲ့ဒါဆိုရင်ညွကြီးလည်းခေါ်ပေးပါလားတဲ့ညွကြီးကိုလည်းအမှုတွဲပေးပါတဲ့ညွကြီးကသူ့နာမည်နဲ့နာမည်ပေါက်ပြောင်းထားတဲ့ချမ်းမြေတွေကိုလက်ညှိုးထိုးရောင်းစားလိုက်လို့တဲ့ဒါနဲ့ပဲအခြားနတ်တစ်ပါးကပြောတယ်ဒီလူဟာငွေဆက်ကူတွေကိုရိုက်ပြီးတော့ပြည်သူစီကပိုင်ဆိုင်မှုတွေကိုခိုးယူတယ်တဲ့ဒါနဲ့ဖျားတာခါကြီးလဲစင်ပြူတော်တစ်နှစ်ပြည့် Happy Birthday အနေနဲ့ငွေဆက်ကူကရိုက်ရတာပါဒီဖျားကြီးအပီအထိမ့်မတ်ပါလို့ဆိုပါတော့တယ်နောက်နတ်တစ်ပါးကဒီလူဟာခိုးမှုတွေတိမကပါဘူးမူတာဝါဒလိန်ညာတတ်သေးတယ်တဲ့ကိုယ်တိုင်ကပါမစ်တွေကိုတားသမီးတွေပဲချပေးပြီးတော့သူများကိုကြတော့အာဂရီမှုနဲ့အမှုစင်ဖမ်းထားတယ်တဲ့အာဆီယံကနတ်တွေကလည်းသူတို့စီကလူတွေကိုလည်းလိန်ထားသေးတယ်လို့ဝိုင်းပြီးပြောကြပါတော့တယ်နောက်နတ်တစ်ပါးကထပ်ပြီးတော့ပြောတယ်ဒီလူဟာလိန်ပြီးတရားဆွဲယုံနေမကဘူးလူတွေကိုမတရားလိန်လေအမှုတက်ပြီးတော့ဖမ်းဆီးတက်ဖြတ်တာတွေအများကြီးလုပ်သေးတယ်ဆိုပြီးတော့စရင်းနဲ့တကွရွတ်ပြပါတော့တယ်အဲဒီမှာဖျားဒါရကကြီးလဲအဲဒီစရင်းက ABB ကထုတ်ပြန်ထားတဲ့စရင်းဖြစ်တာကြောင့်တရားမဝင်ဘူးလို့ညင်းပါတော့တယ်နတ်တွေကသူတို့ပြုစုထားတဲ့စရင်းဖြစ်ကြောင်းပြောတော့အဲဒီနတ်တွေကိုတရားမဝင်တဲ့နတ်တွေဆိုပြီးတော့စရင်းကိုပယ်ချပါတော့တယ်နောက်ပြီးတော့ထပ်ပြောပါသေးတယ်ဖမ်းပေမဲ့ပြန်လွတ်တဲ့အတွက်ကုသိုလ်ရတယ်လေဗျာတဲ့ဒါနဲ့ယမမင်းနေလဲဖျားမှာစာကလေးလွတ်တဲ့လူလဲဖမ်းလိုက်လွတ်လိုက်လို့ကုသိုလ်မရဘူးလို့ရှင်းပြရပါတော့တယ်အဲ့ဒီနောက်မှာတော့မြို့ဆောင်နတ်တွေရွာဆောင်နတ်တွေဘက်ကဆက်ပြီးတော့ပြောကြပါသေးတယ်ဒီလူဟာသူတပားအိုးအိမ်အတိုက်အမြုံတွေကိုမီးရှို့ဖျက်ဆီးတယ်ဘူရိုဇာနဲ့တိုက်ပြီးတော့ဖျက်ဆီးတယ်တဲ့အဲ့ဒီမှာဖျားဒါရကကြီးလဲဘာပဲဖြစ်ဖြစ်ငါကဖျားအလောင်းဆိုပြီးတော့ထပြောပါတော့တယ်မင်းကိုဘသူကဖျားအလောင်းလို့ပြောတာလဲဆိုပြီးတော့ why မေးတော့ YMBA ကပြောတာတဲ့အဲဒီမှာ YMBA ကလူတွေကိုကွန်ဒိုဆောက်ပေးမယ်ဆိုပြီးတော့လိန်လေထားတဲ့အမှုပါထတ်တိုးသွားပါတော့တယ်ဖျားအလောင်းကြီးကဆက်ပြောပါသေးတယ်အမျိုးဘာသာတာသနာကိုစောင့်ရှောက်တဲ့အတွက်သူ့မှာကုသိုလ်ရှိတယ်လို့ဆိုလိုက်တာမှနတ်ဘောင်းဆောင်ဝိညာဉ်ဘောင်းဆောင်ထလာပြီးတော့ဖျားကြောင်းကန်ဇေဒီတွေကိုမိတိုက်မှုအမြောက်နဲ့ထူမှုဒါအပြင်တန်ဃာတွေကိုဝင်းနီးဝင်းနာတွေနဲ့အကြီးဓမ္မအရေးတွေလောက်ရမယ်အစားဘာသာရေးနဲ့မသက်ဆိုင်တဲ့အင်းအိုင်ဂါထာလက်ဖွဲ့လော်ကီအစီရင်တွေဘက်ကိုလိုက်အောင်လုပ်တဲ့အပြင်တန်ဃာတွေကိုလက်နက်ကင်လူတက်အောင်ခိုင်းစေမှုတန်ဃာဂိုင်းခွဲမှုတွေကိုရှောက်လဲကြတဲ့အခါမှာတော့ငရဲကြီးရှစ်ထက်ကယမမင်းနေအားလုံးသူ့ကိုဘယ်ငရဲပါဘဏ္ဍကဘာနေရမလဲဆိုတာကိုနားလည်သွားကြပါတော့တယ်ဒီလိုနဲ့ယမမင်းနေအားလုံးခေါင်းချင်းရိုက်ပြီးတော့
နောက်ဆုံးမှဆုံးဖြတ်ချက်ချလိုက်ပါတော့တယ်အဲ့ဒီဆုံးဖြတ်ချက်ကိုကြေညာလိုက်တဲ့အခါမှာတော့ငရဲသားတွေအကုန်လုံးစူညံကုန်ပြီးတော့ဖရားဒါယကာကြီးလည်းတုတ်နဲ့လူပြည်ကိုပြန်သွားပါတော့တယ်ယမမင်းနေအားလုံးဆုံးဖြတ်လိုက်တာကသူ့ကိုဒီတိုင်းခေါ်ထားလိုက်ရင်သူပြုတ်ခဲ့တဲ့လူတွေသူလောက်တာခံထားရတဲ့လူတွေအတွက်တရားမှမဟုတ်ဘူးတဲ့အဲ့ဒီလူတွေပြည်သူတွေကလာခေါ်ခိုင်းတဲ့အချိန်ထိ6လတစ်ချိန်တက်တန်းတိုးပြီးရင်ငရဲကနေစောင့်နေပါမယ်တဲ့ခင်ဗျာ